ဟုတ်ကဲ့ပါရှင့်ပထမဆုံးအနေနဲ့ကတော့ရခိုင်ပြည်နယ်ရဲ့အရေးကိစ္စတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကနေအနီးကပ်စောင့်ကြည့်နေမှုဒါတွေနဲ့ပတ်သက်ပြီးတော့စိုးရိမ်မှုမရှိဘူးဆိုပြီးတော့အောင်ဆန်းစုကြည်နေတဲ့ကုလသမဂ္ဂအတွင်းမှာပြောကြားခဲ့တဲ့မိန့်ခွန်းမှာထည့်သွင်းပြောကြားသွားတဲ့အကြောင်းအရာပါ။ဒေါက်ဆန်းစုကြည်ကတော့နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအနေနဲ့မိန့်ခွန်းပြောကြားခဲ့ချိန်မှာဒီလိုပြောကြားသွားခဲ့တာလည်းဖြစ်ပါတယ်ရှင့်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒါရခိုင်အရေးကိုနိုင်ငံတကာကအနီးကပ်စောင့်ကြည့်မှာဟာဒါသူ့အနေနဲ့မစိုးရိမ်တာဟာဆိုရင်ကမ္ဘာမိသားစုအဖွဲ့အဝင်အနေနဲ့တာဝန်သိတဲ့စိတ်ကြောင့်ဖြစ်ပါတယ်ဆိုပြီးတော့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဖြစ်တယ်လို့ပေါ့နော်ဒီနိုင်ငံသားရေးဝန်ကြီးဌာနရဲ့ပြည်အောင်စုဝန်ကြီးလည်းဖြစ်တဲ့ဒေါက်ဆန်းစုကြည်ကပြောကြားခဲ့တာပါရခိုင်ရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့နားလည်မှုရှိပြီးတော့ဒါအပြုသဘောနဲ့ပါဝင်ဆောင်ရွက်ကြဖို့အနေဒီဆောင်ရွက်ကြဖို့ကိုလည်းဒေါက်ဆန်းစုကြည်အနေနဲ့ကတိုက်တွန်းပြောဆိုလိုက်တာလည်းဖြစ်ပါတယ်ဟုတ်ပါတယ်နည်းနည်းဒီရခိုင်ပြည်နယ်အတွင်းကဒီလူအတိုင်းဝိုင်းပေါ့နော်ဒါတွေအားလုံးအတွက်ငြိမ်းချမ်းရေးတည်ငြိမ်ရေးတိုးတက်ဖွံ့ဖြိုးရေးဒါတွေကိုဦးတည်စေတဲ့အထုံးရှည်ပြီးခိုင်မြဲတဲ့အဖြစ်ရရှိနိုင်မှုအတွက်တန်ဋိဌာန်ချထားပါတယ်လို့လည်းဒေါက်အောင်ဆန်းစုကြည်အနေနဲ့ပြောထားပါသေးတယ်ဆက်လက်ပြီးတော့လည်းနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ပြောကြားခဲ့တဲ့မိန့်ခွန်းတွေကိုတက်ဆက်ပေးလိုက်ပါတယ်ရှင့် As a responsible member of the community of nations we do not fear international scrutiny ကျမတို့ဟာရခိုင်ပြည်အတွင်းလူအတိုင်းအဝိုင်းအားလုံးအတွက်ငြိမ်းချမ်းရေးတည်ငြိမ်ရေးတိုးတက်ဖွံ့ဖြိုးရေးကိုဦးတည်စေတဲ့အထွန်းရှည်ခိုင်မြဲတဲ့အဖြစ်ရရှိဖို့အတွက်တန်ဋိဌာန်ချထားပါတယ် Communities within the state Our government is taking a holistic approach ကျမတို့အစိုးရဟာနားလည်မှုနဲ့ယုံကြည်မှုရရှိရေးကိုဦးတည်တဲ့ရေတိုရေရှည်အစီအစဉ်တွေဖွံ့ဖြိုးတိုးတက်အောင်ဖက်ပေါင်းစုံကချဉ်းကပ်နေပါတယ် Promoting understanding and trust ဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းဒါရကိုဗီအာနန်ကိုဥက္ကဋ္ဌအဖြစ်ခန့်အပ်ထားတဲ့ရခိုင်အရေးအကြံပေးကော်မရှင်ကိုဖွဲ့စည်းတာဆိုရင်လေရခိုင်ပြည်ထနာကိုပြည်ပြည့်စုံပြီးတော့ပုံမှန်ထိရောက်မှုရှိအောင်ဖြည့်ရှင်းတဲ့အခါမှာအထအကူအညီဖြစ်စေဖို့အတွက်ဆိုပြီးတော့လေသူ့အနေနဲ့မိကုံးတွင်းမှာထည့်သွင်းပြောကြားသွားခဲ့ပါသေးတယ်ဆက်လက်ပြီးတော့လေနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင့် There has been persistent opposition. ဒီကောင်ရှင်ဖွဲ့စည်းလိုက်တာနဲ့ပတ်သက်ပြီးတချို့အစိတ်ပိုင်းတွေကအပြင်းထန်ကန့်ကွက်နေကြပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်မှာသဟဇာတာဖြစ်ထွန်းရင်းငြိမ်းချမ်းရေးတရားဝါပြောရေးရရှိဖို့အတွက်ဆက်လက်အားထုတ်သွားမယ်ဆိုတာကျမတို့စိတ်ပိုင်းဖြတ်ထားပါတယ်။ဟုတ်ကဲ့ပါ။ဒါတွေပြင်ဆိုရင်လည်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ပြောကြားခဲ့တဲ့မိကုံးတွေထဲမှာဆိုရင်ပြည်ရင်းရဲ့ငြိမ်းချမ်းရေးဖြစ်စဉ်ဒါတွေအပါအဝင်ရေရှည်တည်တတ်တဲ့ဖွံ့ဖြိုးမှုကိုအကောင့်ထည့်ဖော်ဖို့ကိစ္စရပ်တွေအကြမ်းဖက်အဝါဒတုံ့ပြန်ရေးကိစ္စရပ်တွေနဲ့နိုင်ငံတကာမှာဖြစ်ပေါ်နေတဲ့နျူကလ িয়ার ဖျက်သိမ်းရေးကိစ္စရပ်တွေအကြောင်းကိုပါထည့်သွင်းပြီးပြောကြားသွားခဲ့တာလည်းဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ဒီဘောတော့ဒီရခိုင်အရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာကဒါအနီးကပ်စောင့်ကြည့်မှုတွေကိုဒေါက်အောင်ဆန်းစုကြည်အနေနဲ့ကဒါမစိုးရိမ်ပါဘူးဆိုပြီးတော့ဒါ UN စင်မြင့်မှာသူ့အနေနဲ့မိကုံးပြောကြားစင်မှာထည့်သွင်းပြောကြားခဲ့တဲ့သတင်းကြောင်းများကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်ရှင့်